ကဘာမှာတကဘာလုံးလှုပ်လှုပ်ခက်ခက်နဲ့ကြရက်ထနေတဲ့မျိုးဆောင်ဥပဒေဆိုတာဘာလဲလို့ဘုန်းတို့နိုင်ငံသားတိုင်းရင်းသားတွေသိထားရဒါမှမဟုတ်ဘုန်းရကုသိုလ်ကောင်းမှုပြုတဲ့နေရာတိုင်းအလှူလုပ်တဲ့နေရာတိုင်းတရားပွဲတွေတိုင်းဘုန်းတို့နိုင်ငံသားတိုင်းရင်းသားတွေစုမိတဲ့နေရာတိုင်းမှာဒီမျိုးဆောင်ဥပဒေကိုနှိမ့်ချုပ်ပြီးတော့ပါရီတိတာရုံဆောင်ရွက်ပေးပါတယ်တပည့်တော်တို့ကဒီတဲ့ခြေခြေပြည့်ပြည့်သိကျင်ပါတယ်ဗျာတပည့်တော်တို့ကအပြန်အလှန်ဆွေးနွေးခြင်းပါတယ်ဖျားဆိုရင်လည်းပဲပြီးတဲ့အခါနော်ဘုန်းနဲ့ပါဠိပါပါတယ်ဆက်ပြပြီးတော့လာပြီးတော့ဆွေးနွေးကြရုံပဲနော်လေ့လာကြရုံပဲဆိုတော့တကဘာလုံးဘာသာကြားတွေရောလူမျိုးကြားတွေရောဘုန်းတို့ဗုဒ္ဓဘာသာဝင်ဘုန်းတို့လူမျိုးတွေထဲမှာကိုပဲဆန့်ကျင်တဲ့သူတွေလည်းပဲရှိတယ်နော်အဲ့တော့ဘာလို့ဆန့်ကျင်နေတာလဲဘာလို့ခရက်ထားနေတာလဲမျိုးစုံဥပဒေကဘာဖြစ်နေလို့လဲဆိုတာသိတင်တာမသိတင်လားသိတင်ပါအဲ့ဒါကြောင့်မို့မျိုးဘာသာကာနာထိန်းသိမ်းဆောက်ရှောက်တဲ့မျိုးစုံဥပဒေဆိုတာနဲ့ပတ်သက်ပြီးဘုန်းတို့သိတင်တဲ့အတွက်ဒီနေ့ဒါကဘာမှအားလုံးလေ့လာကြည့်ရအောင်နော်ရဖတ်ကြည့်ပါဦးယနေ့ပါတယ်လေယနေ့မိမိတို့၏မျိုးဘာသာသာသနာ့တိုင်းပြည်နဲ့မျိုးကိုတည်ကြည်ပြီးအဲဒီကြီးရဲ့အထူးဆက်ဆောင်ရဲ့လိုအပ်သောအချိန်အခါအချိန်တွေရောက်ရှိနေပါပြီထို့ကြောင့်အင်းစိတ်ရောမဆရာတော်ကြီးနဲ့ပြည်သူ့ဆရာတော်ကြီးတို့ဦးဆောင်နေရနိုင်ငံတော်ဩဝါဒစရိယဆရာတော်များဒီမိတိကဆရာတော်များဆိုင်ရာဓမ္မပတိကနဲ့ဓမ္မဌာနစရိယဆရာတော်များရာဟိတဆရာတော်များကျောင်းနဲ့ဆရာတော်များဖြင့်ဝန်တော်ဝန်လုံးဖွဲ့စည်းတည်ဆောင်ရရှိပါသည်ဟုတ်ကဲ့နော်ဓမ္မဆရာတော်ကြီးဒီတကူဆရာတော်ကြီးတို့ဥဆောင်ပြီးတော့တပါးမှမကြဘူးတိပိဋကလက်ရှိ6ပါးရှိတယ်လက်ရှိထင်ရှား6ပါးလုံးနဲ့ပါဝင်ပြီးတော့ထူးထူးခြားခြားဆရာတကတနိုင်ငံလုံးဖွဲ့စည်းပြီးတော့ဆောင်ရွက်နေရအမျိုးဘာသာသာသနာကိုဆောက်ရှောက်ဖို့တဲ့ဘာရည်ရွယ်ချက်နဲ့လဲအကျံဖတ်ရဲ့အကျံဖတ်မှုပြုရမယ်မဖြစ်ပွားရင်ဒီဘက်ကမဖြစ်ပွားရင်ပါဗျာပြီးတော့ဘာသာဝင်နေရကအတူရှင်လက်လိခိုင်ရေးမျိုးဘာသာသာသနာကိုထိန်းသိမ်းစောင့်ရှောက်ရေးရည်ရွယ်ချက်တွေမကောင်းဘူးလားကောင်းပါတယ်ဗျာအဲ့ကောင်းတဲ့ရည်ရွယ်ချက်တွေနဲ့လုပ်ပါနော်အဲ့တော့အဲ့ကောင်းတဲ့ရည်ရွယ်ချက်ကိုဘယ်လုပ်ငန်းစဉ်တွေနဲ့ကောင်းတဲ့ပုံလဲဆိုရင်ဘာသာသာသနာယဉ်ကျေးမှုသင်တန်းများဖွင့်လှစ်ခြင်းတွေးခေါ်ဘုဒ္ဓပညာပေးခြင်းမျိုးဆောင်စတိပြဋ္ဌာန်းရေးဆောင်ရွက်ခြင်းဟုတ်ပြီနော်အဲ့လုပ်ငန်းစဉ်တွေမကောင်းဘူးဘုလို့အတွဲခေါ်ဘုဒ္ဓအားကောင်းမှအတိအမြင်ကျေမအစွန်းရောက်တဲ့စိတ်ဓာတ်တွေမပေါ်ဘူးအစွန်းရောက်တဲ့အကျဉ်းဖက်တဲ့ဝါဒတွေမဖြစ်ဘူးနော်ဒါမို့ငြိမ်းငြိမ်းချမ်းချမ်းပฏิပက္ခမဖြစ်ရအောင်ဆိုရင်ဒီလိုလုပ်ငန်းစဉ်တွေကောင်းကောင်းနဲ့ရည်ရွယ်ချက်ကောင်းကောင်းဆောင်ရွက်ကြမယ်ဆိုတော့ဘုန်းတို့မျိုးဆောင်ဥပဒေလည်းပဲပြဋ္ဌာန်းမယ်ဆိုရင်မျိုးဆောင်ဥပဒေကပါတဲ့လေနိုင်ငံသားတိုင်းသားများဘာသာပေါင်းစုံတရားကင်းစွာလူကြီးကင်းဆက်ဆံနိုင်ရေးလူခုညာသာတည်းဘုရားဘာသာလူလူများအားလုံးအခြားဘာသာဝင်များဤသူညီသောလူကိုလက်ခံနဲ့ခွင့်ရည်ရရှိခြင်းရ၎င်းလူမျိုးပြီးလူမျိုးမပြောင်းစေရ၎င်းမျိုးစောဥပဒေတရားပြဋ္ဌာန်းပေးရအရေးကြီးလိုအပ်နေပါသည်ထို့ကြောင့်ဆရာတော်ကညီညွတ်လက်တွေပြီးမျိုးသားနိုင်ငံရေးပြည်ပြည့်ပါဝင်ပူးပေါင်းဆောင်ရွက်ကြရမျိုးစောတက်ပြလိုက်ပါသည်ဟုတ်ကဲ့နော်ဆရာတော်ကြီးတွေဥဆောင်ပြီးတော့တနိုင်ငံလုံးဖွဲ့စည်းဆောင်ရွက်ပြီးတော့မျိုးစောဥပဒေတရားပြဋ္ဌာန်းပြီးတော့လုပ်မယ်ဘာသာရေးအခြေခံဘုဒ္ဓတွေနဲ့အသိပညာတွေပြန်ပွားအောင်ဆောင်ရွက်မယ်အကျမ်းဖတ်မှုအစွန်းရောက်မှုတွေမရှိပဲငြိမ်းငြိမ်းချမ်းချမ်းကိုယုံကြည်ရာဘာသာတရားကိုလွတ်လွတ်လပ်လပ်ကိုယ်ွယ်တခြားဘာသာတွေကိုမစော်ကားနဲ့မပုတ်ခတ်နဲ့မလွှမ်းမိုးနဲ့ပျက်စီးကြောင်းမကြံနဲ့လို့ဘုန်းတို့ထိမ့်သိမ့်ပြီးတော့ဆောင်ရွက်ကြမယ်ဥပဒေတရားပြဋ္ဌာန်းမယ်ဒီဥပဒေကလည်းပဲဘုန်းတို့လူခွင့်ရေးကျင့်ညာစာတမ်းမှာပါတဲ့အတိုင်းတူညီတဲ့လူကုန်သိက္ခာနဲ့ခွင့်ရေးရအောင်ဆောင်ရွက်ပေးမယ်ဆိုတော့ဒီလုပ်ငန်းစဉ်ဟာကောင်းတယ်ရည်ရွယ်ချက်တွေလည်းကောင်းတယ်ဆရာကစုပေါင်းပြီးတော့ပူပေါင်းဆောင်ရွက်တင်ပါတယ်ဆိုရင်ဝိုင်းပြီးတော့သာဓုခေါ်လိုက်ကြပါသာဓုသာ